တောင်အာဖရိကနိုင်ငံကကလေးအယောက်1500ကျော်ပြုလုပ်ခဲ့တဲ့လေးလာချက်တွေအရမွေးဖွားချိန်ရစပြီး6လသားအရွယ်အထိမိခင်တို့ရဲ့တမျိုးတည်းကိုသာတိုက်ကြွေးခံခဲ့ရတဲ့ကလေးငယ်ဟာကျန်းမာပျော်ရွှင်တဲ့မူလာတန်းကျောင်းသားဘဝကိုပိုင်ဆိုင်နိုင်မှာဖြစ်တယ်လို့အသစ်ထပ်မံတွေးရှိရတဲ့လေးလာချက်တွေအရသိရပါဗျ။အသက်9နှစ်ကနေ17နှစ်အကြာမှရှိတဲ့ကလေးငယ်တွေမှာဖြစ်လေရှိတဲ့အပြုမူပိုင်းဆိုင်ရာကစဉ်ကလျားဖြစ်မှုတွေဟာမိခင်တို့ရေကိုအပြည့်အဝတောက်သုံးခဲ့ရမှုရှိမရှိနဲ့သက်ဆိုင်နေကြအောင်လည်းတွေးရှိခဲ့ရပါတယ်။ကနေဒါနိုင်ငံအစိုးရရဲ့ထောက်ပံ့မှုကိုရရှိထားတဲ့စာရေးဆရာတမ်ဆန်ရိုချက်ရဲ့လေးလာချက်တွေအရအပြုမူပိုင်းဆိုင်ရာကစဉ်ကလျားဖြစ်မှုဟာလူမှုရေးပြဿနာတွေနဲ့သက်ဆိုင်နေပြီးအကြမ်းဖက်မှုတွေပြစ်မှုကျူးလွန်မှုတွေပါဝင်ကြအောင်လည်းတွေးရှိရပါတယ်။ WHO ရဲ့ထောက်ခံချက်အရမိခင်တို့ရေကို6လသားအရွယ်တီတောက်တုံးခဲ့ရတဲ့ကလေးငယ်ဟာမိခင်တို့ရေကို1လလောက်သာတောက်တုံးခဲ့ရတဲ့ကလေးထက်56ရာခိုင်နှုန်းလောက်အပြုမူပိုင်းဆိုင်ရာကစဉ်ကလျားဖြစ်မှုတွေနည်းပါးနိုင်ကြောင်းကိုသိရှိရပါတယ်။မိခင်တို့ရေတမျိုးတည်းတိုက်ကြွေးမှုဟာအရင်ကသိထားသလိုကလေးငယ်ရဲ့ရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုထက်ပိုမိုအရေးပါကြောင်းစာရေးဆရာတမ်ဆန်ရိုချက်ကပြောကြားခဲ့ပါတယ်။